အသားရေကောင်းဖို့အတွက်မျက်နှာကိုနှင်းစီကြည့်ရစွာပန်းစီပေးဖို့လိုပါတယ်။ Masuri Flora Fat Tech Gel ဖောင်းမှာတဘာဝပန်းပွင့်ပတ်လေးပါဝင်လာကြောင့်မျက်နှာကိုထေချစွာတန့်စင်ပေးပြီးအသားရေကိုနှူးညံ့စုပြေလာစေပါတယ်။ Masuri နဲ့အတူလှပခြင်းတွေကိုလက်ကမ်းကျူဆွလိုက်ရအောင်။ Masuri ရန်ကုန်တိုင်းအရက်ဖက်ဖွဲ့စည်းများအချို့ဖိုရန်ရဲ့အလုံယုံဆွေးနွေးပွဲမှာရန်ကုန်တိုင်းအရက်ဖက်ဖွဲ့စည်းချင်းမြောက်ရေးကော်မတီယာယီအသစ်ဖိတ်ခေါ်ခြင်းနဲ့ရှစ်ဆက်လှုပ်ဆောင်မဲ့လုပ်ငန်းစဉ်တွေအကြောင်းကိုဆွေးနွေးခဲ့ကြပါတယ်။ရန်ကုန်တိုင်းအရက်ဖက်ဖွဲ့စည်းများအချို့ဖိုရန်ကိုကော်မတီဝင်34ယောက်နဲ့ကျင်းပခဲ့တာဖြစ်ပြီးအရက်ဖက်အဖွဲ့အစည်းတွေရဲ့တမိုင်းကြောင်းကော်မတီထက်မှန်ဖွဲ့စည်းဖို့အကြောင်းနဲ့နေပြည်တော်မှာပြုလုပ်မဲ့ဖိုရန်အတွက်လုပ်ငန်းစဉ်တွေချမှတ်ဖို့ရည်ရွယ်ပြီးပြုလုပ်ခဲ့တာဖြစ်ပါတယ်။ UPDJC အနေနဲ့ချမှတ်ထားတဲ့လုပ်ငန်းလမ်းညွှန်မှုမှာအရက်ဖက်အဖွဲ့အစည်းတွေပါဝင်နိုင်မှုအရေးကအကျက်တဲဖြစ်နေတဲ့အကြောင်းကိုဒေါ်အောင်မာကဆိုပါတယ်။ခုပင်လုံးကြီးလာကြအောင်ကျင်းပတဲ့အချိန်မှာနှစ်ချိန်ကတော့ဒီရဲ့ကော်မတီတွေအကုန်လုံးကိုသူတို့ပထမတစ်ချိန်တော့သူ160ပေးပါတယ်20ကတော့ဖွံ့ဖွဲတက်ပြီးတော့40ကတော့လေးလာသူထိတက်လို့ရပါတယ်ဒုတိယတစ်ချိန်မှာတော့သူဖွံ့ဖွဲကိုတော့တည်တံ့ဖိတ်တာတို့မရှိတော့ဘဲနဲ့အားလုံးကနေပြီးတော့ဖိတ်ကြလို့ရတယ်ဆိုလို့အီးမေးလ်နဲ့တက်ပြီးတော့ဖိတ်လို့ရတယ်လို့ပြောပါတယ်ဒါပေမဲ့သူတို့တည်ရုံပြောတာကတော့အယောက်40လောက်ကိုတော့ဒီဒုတိယတစ်ချိန်မှာတော့ဖိတ်ပါတယ်ဒါပေမဲ့PPTG ကျင်းနေပြီးတော့ချမှတ်ထားတဲ့ဒီဒီဟွာလို့ခေါ်တဲ့လုပ်ငန်းလမ်းညွှန်ကတော့ဒီစီးစုပါဝင်ပေါ်ရတော့အနေနဲ့အကျက်အသေးလေးရှိနေပါတယ်။အဲ့တော့အမတို့ကဒီဘက်ကစီးစုကနေပြီးတော့ကိုယ့်ရဲ့လုပ်ငန်းလမ်းညွှန်နဲ့ကိုယ့်ရဲ့ယက်တီချက်တွေနဲ့ပဲဆက်သွားပြီးတော့ဆက်လက်ပြီးတော့နှိမ့်နိုင်မှုအတွက်ရှိပါတယ်။တတိယအကြိမ်ကျင်းပမဲ့27ရာစုပင်လုံညီလာခံမှာအရက်ဖက်အဖွဲ့အစည်းတွေအနေနဲ့ညညာရင်လုပ်ငန်းစဉ်တွေမှာပါဝင်နိုင်မှုနဲ့တိုင်းနဲ့ပြည်နယ်အသီးသီးကအရက်ဖက်အဖွဲ့အစည်းတွေပါဝင်နိုင်မှုရည်ရွယ်ပြီးပိုရန်ကိုနေပြည်တော်မှာကျင်းပပြုလုပ်မှာဖြစ်ပါတယ်။အဲငိမ့်ချင်းရေးကိုကျမတို့ပြည်သူလူထုအားလုံးကပေါ့နော်တကယ်လိုလားပါတယ်။တကယ်လိုလားပါတယ်။ငိမ့်ချင်းရေးဆွေးနွေးနေတဲ့အခွင့်အစည်းတွေကိုလည်းကျမတို့ကလက်ခံပါတယ်ထောက်ခံပါတယ်အားပေးပါတယ်။ဒါပေမဲ့ဆွေးနွေးနေတဲ့လူတွေကိုယ်တိုင်ကရောသူတို့ဒေသမှာရှိတဲ့ပြည်သူတွေရဲ့အတန်တွေကိုတကယ်နားထောင်ဖို့ရလိုအပ်ပါတယ်။အဲ့ဒီအတန်တွေကဒီဖိုရန်တွေကနေလာတာပါ။စစ်ပွဲမှာပေါ့နော်ရုံးကန်လှုပ်ရှားနေရတဲ့တိုင်းရင်းသားသူတို့တွေရဲ့အတန်ကသူတို့စီရပေးရမှာ။ဟောသူတို့ရဲ့အတန်တွေကိုတိတ်တိတ်ချာချာနားထောင်မှာသူတို့ကိုပြောရေးဆိုခွင့်ပြောပိုင်ခွင့်လေးတွေပေးပါ။ဒါဆိုလို့ရှိရင်ကျမတို့ဒီငိမ့်ချမ်းရေးဆွေးနွေးတဲ့နေရာမှာအထောက်အကူကောင်းပုံနဲ့အထောက်အကူဖြစ်လာနိုင်တယ်လို့ကျမယုံကြည်တယ်။အရက်ဖတ်အပွဲစည်းတွေအနေနဲ့ငိမ့်ချမ်းရေးဖြစ်စဉ်တွေမှာပါဝင်နိုင်ဖို့တိုင်းနဲ့ပြည်နယ်အသီးသီးမှာဖိုရန်တွေလှုပ်ခဲ့ပြီးရန်ကုန်တိုင်းအနေနဲ့လည်းအရက်ဖက်အဖွဲ့အစည်းဖိုရန်ကိုကျင်းပခဲ့တာဖြစ်ပါတယ်။ဒီဆွေးနွေးပွဲမှာပညာရေး၊အလုံသမားအရေး၊လယ်သမားအရေး၊ဒီမိုကရေစီရေးနဲ့တရားဥပဒေစိုးမိုးရေး၊မတန်ဆွမ်းသူအရေး၊ငြိမ်းချမ်းရေးစတဲ့အလွှာ17လွှာကအဖွဲ့အစည်းတွေတက်ရောက်ခဲ့ကြပါတယ်။တချို့တွေကျွန်တော်တို့စစ်ဆိုဖိတ်ပေးမယ်။သူကဘာလဲဆို UPDJ စစ်သဘောထားတိုင်းကောင်းမှုဆိုတာမတော်နိုင်ဘူး။အားလုံးတွားနေတဲ့လမ်းညာကဂျီလိုဆိုတာမျိုးရှိတယ်။ဒါပေမဲ့ကျွန်တော်တို့ကတော့အားလုံးအထူးတကွာပါသွားခြင်းနဲ့ကျွန်တော်တို့မြောင်းနေနေငိမ့်ငိမ့်ဖြစ်စင်ပါကျွန်တော်တို့ဒီဘလောက်အထိပါဝင်ပတ်သက်လို့ရအောင်လေကျွန်တော်တို့ဒီအခုကျွန်တော်တို့ကဘာဆွေးနွေးရမလဲဘာမဆွေးနွေးရအောင်ဆိုတဲ့အပိုင်းကြီးရှိတယ်လေအဲ့တော့အဲ့ဒီဟာတွေကိုကြော်လုံပြီးကျွန်တော်တို့ဘလောက်အထိလုပ်လို့ရမလဲဆိုတာတော့ကျွန်တော်တို့အားကောင်းတဲ့ပုံမှာပဲမြင်တယ်လို့ထင်တယ်လေအဲ့ကျွန်တော်တို့အခုလိုမျိုးတွေ့ဆုံပွဲကြီးလုပ်ရမယ်တခြားတိုင်းနဲ့ပြည်နယ်တွေမှာလည်းလုပ်နေပါတယ်လုပ်ပြီးလို့ရှိရင်ကျွန်တော်တို့ချင်းချင်းတိုင်းနဲ့ပြည်နယ်တွေမှာရှိတဲ့စီးရဲဆိုတွေပြန်ဆောင်ရမယ်တကယ်ဖိုရန်ကြီးရတော့နေပြီးတော့မှတချိန်မဲ့လုပ်ရမှာပါလူ900ပါတယ်ဖိုရန်ဒီမှာပါတဲ့ program မတိုင်ခင်မှာကျမတို့အချို့တွေတွေ့လို့ရပါတယ်အချို့တွေဆွေးနွေးလို့ရပါတယ်အဲ့ခါမှာတော့ကျမတို့ကဖယ်ကောင်းဟို TO ကျမတို့ရဲ့ TO ဝါနဲ့ပေါ့နော် UPDJC ရဲ့ TO ဝါမဟုတ်ဖိနေကျမတို့ရဲ့ TO ဝါနဲ့ကျမတို့သွားမှာတိုင်းရင်းသားရဲ့လက်နက်ကန်ရဲ့ဈာမှာဖြစ်နေတဲ့ပြဿနာဘာလဲဆိုတော့တိုင်းရင်းသားကလည်းသူတို့ရဲ့အကျိုးစီးပွားကအကျိုးစီးပွားတွေနဲ့သွားနေကြတာပြောချစ်စစ်အစိုးရလည်းသူတို့ရဲ့အကျိုးစီးပွားကိုမလျှော့နိုင်ဘူးကျွန်တော်စစ်တပ်ဘက်ကလည်းမလျှော့နိုင်ဘူးတစ်ဖက်ကလည်းဘာဖြစ်လဲဆိုသူတို့ရဲ့အကျိုးစီးပွားတွေညှိနေတဲ့အတွက်ကြောင့်ဈာတွေကပြည်သူတွေကအရန်နစ်နာနေတယ်ဆိုတော့ကျွန်တော်တို့ကကြားကြတယ်ပြည်သူတွေတကယ်ဘာလုပ်နေတာလဲကျွန်တော်ကစားရေးတောက်ရေးထက်သူတို့ကငိမ့်ငိမ့်ရေးကိုပိုလိုချင်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်စားရေးတောက်ရေးထက်စားလို့ရှိရင်ကျွန်တော်တို့ကငိမ့်ငိမ့်ရေးဟာအတိတ်ကပူကြတယ်လို့ပူမြင်တယ်ပေါ့နော်ကျွန်တော်တို့သွားမှာတော့အတိတ်ကအဲ့ဒီအဝယ်စားသုံးဆောင်စားစာလေးထောက်ပံ့ဖို့ပါဒါပေမဲ့ကျွန်တော်တို့အဲ့ dresses လေးကိုလည်းတွဲပြီးတော့လုပ်နိုင်မယ်လို့ကျွန်တော်တို့မျောလင့်ထားတယ်ပေါ့နော်အဲ့ဒီကရလာတဲ့ resource လေးကိုလည်းကျွန်တော်ဒီပင်လုံးကြီးလာခံမှာတင်ပြခြင်းပါ